ညီငယ်ကြီးကောင်းဆောင်ဆရာကြီးတခင်ကိုယ်တော်မိုင်းကိုတမိုင်းမှာဘယ်လိုပင်ပိတ်ပင်ချုံရွှေမှုတွေရှိခဲ့ပါစေပြည်သူတွေရဲ့ရင်ထဲကပျောက်ကွယ်သွားမှာမဟုတ်ဘူးလို့ရှင်းစစ်မျိုးဆက်ကြောင်းသာကောင်းဆောင်ကိုမင်းကိုနိုင်ငံပြောကြားလိုက်ပါတယ်ရန်ကုန်မြို့တော်ဝင်နေစီမှာမက်လ23ရက်နေ့စနေနေ့ကကျင်းပတဲ့ဆရာကြီးတခင်ကိုယ်တော်မိုင်းတရားသုံးသက်ခုနှစ်နှစ်မြောက်မွေးနေ့အခမ်းအနား
အဲ့တော့နောက်ဆုံးကြာရမရတဲ့အဆုံးမှာနိုင်ငံတော်အလံမှာ၃မျိုးပြောင်းသွားတယ်ကျွန်တော်တို့ရဲ့အမျိုးသားတောင်းလာဖေတော်မှာမပြောင်းဘူးဆိုတာကျွန်တော်တို့ရဲ့အောင်ပဲ။အမျိုးသားဝင်ကြီးရှိဘယ်လိုအတ္တမှာမှာမရှိနိုင်ဘူး။ဒါမျိုးသားလုံးယုံကြည်တဲ့ကျွန်တော်တို့ရဲ့ခေါင်းကကျွန်တော်တို့ရှင်ထဲမှာရှိနေပြီ။မတရားအောင်ပဲခံရတာပါ။ဒီကနေ့အခမ်းအနားမှာ NLD နာဂတ်တူဖြစ်တဲ့အန်တာဝရီဦးဝင်းတင်ကလည်းဆရာကြီးတခင်ကိုယ်တော်မိုင်းမကွဲလွန်ခင်စစ်အာဏာရှင်စနစ်အောက်မှာပြည်တွင်းငြိမ်းချမ်းရေးကိုတွေ့မသွားရပေမဲ့မြို့သားလို့အထူးသဖြင့်လူငယ်မျိုးဆက်တွေအင်အားစုတွေပေါ်မျော်လင့်ချက်ထားခဲ့တာတွေကိုသူ့ရဲ့ကဗျာတွေမှာတွေ့မြင်နိုင်တယ်လို့ခန္ဓာမှာပြောဆိုခဲ့ပါတယ်။ကျွန်တော်ဒီဘုံများစွာသူ့ဘုံရဲ့အလံငင်းငယ်ဤစာရဲ့ငင်းငယ်တော
ဘယ်မှာပြည့်ရဲ့ကျဲကြီးရဲ့ဗျာတို့မှာရှိပါတယ်အဲ့ဆိုင်ရဲ့ဗျာတို့ဒီခန္ဓာရဲ့ဒီဆောင်းဖို့နေတယ်တို့ဒီလေးချေဒီတာဆိုင်စာဖြစ်ပါတယ်အဲ့လာပါလို့ဆိုအုံလို့အထွေကြီးရဲ့ညွှန်ချွန်ရင်းရပြီးတော့တစ္ဆတ်ထဲမှာပဲပြည်ဝင်ငင်းရဲ့ဂျိုးပတ်မှုခေတ်ကဆရာမြက်လေးရေးသားခဲ့တဲ့ငင်းငင်းရေးဒီအပေါင်းလက္ခဏာတစ်ချင်းကိုတိဆုပ်ခဲ့တဲ့အပြင်ဆရာကြီးရဲ
ဒီခဏမှာဥဝင်တင်ကိုမင်းကိုနိုင်တို့နဲ့အတူရခိုင်တိုင်းရင်းသားများဒုတက်ရေးပါတီကဥလတ်စောမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကဥက္ကဋ္ဌကိုကျော်ကိုကိုစရဲပုဂ္ဂိုလ်တွေကဆရာကြီးသခင်ကိုရမိုင်းအမတ်တရားစကားတွေဟောပြောခဲ့ကြပါတယ်။ပြီးသက်၅ကျော်တက်ရောက်ခဲ့တဲ့အဲ့ဒီခဏမှာဆရာကြီးသခင်ကိုရမိုင်းနဲ့ပတ်သက်တဲ့ရှားပါးစာအုပ်တွေရောင်းချခဲ့ပါတယ်ခင်ဗျာ။